ပါလိမ့်ပြောဟုတ်ကဲ့မင်္ဂလာပါလူချင်းမင်းဘက်ကနေဒီချင်းကကလေးနဲ့ KB ကောက်ကလေးကိုဖွင့်ရှိထားတာတွေ့လို့ကမ္ဘောဇာ KB စက်ပတ်မှာပြန်လက်ဆက်သွယ်ပေးနေတာဖြစ်ပါတယ်အေးညီမလေးပြန်လက်ဆက်သွယ်ပေးနေဆိုတော့လက်ပဲ1 5 လက်ပဲ2လေးတွေမှာပြန်လက်ပိတ်သိမ်းနေသည်ဖြစ်တဲ့အတွက်လူချင်းမင်းဒီကောက်ကိုဆက်လက်အသုံးပြုမှာလားဆိုတာပြန်လက်ဆက်သွယ်ပေးထားခြင်းဖြစ်ပါတယ်တုံးပါပါဟုတ်ကဲ့မင်္ဂလာပါလူချင်းမင်းဒီကောက်ကိုဆက်လက်အသုံးပြုမယ်ဆိုရင်ဘန်းနဲ့ပြန်လက်ဆက်သွယ်ပေးထားရဆိုတော့လက်ပဲ1 5 လက်ပဲ2လေးတွေမှာပြန်လက်ပိတ်သိမ်းနေသည်ဖြစ်တဲ့အတွက်လူချင်းမင်းရဲ့ကောက်က2မိနစ်တွင်မှာပိတ်သိမ်းတော့မှာဖြစ်ပါတယ်လူချင်းမင်းဆက်လက်အသုံးပြုမယ်ဆိုရင်2မိနစ်တွင်မှာ40ရာပန်ဟိုလာပြီးပြန်လက်စစ်သေးပေးမြင့်တင်မှာဒါလူချင်းမင်းဒီကောက်ကိုဆက်လက်အသုံးပြုလို့ရမယ်ဆိုတဲ့အကြောင်းပြန်လက်ဆက်သွယ်ပေးထားတာဖြစ်ပါတယ်ညီမလေးဘယ်ဘန်းအလားမှာလဲဟုတ်ကဲ့မင်္ဂလာပါလူချင်းမင်းဘက်ကနေ40ရာပန်မှာပြန်လက်စစ်သေးပေးမြင့်တင်ပေးလို့ရပါတယ်ညီမလေးအ2မိနစ်ဆိုတော့လေအမဘန်သွားလို့ရှိရင်အနည်းနဲ့ကြာအောင်ပါအဲ့လိုရလားဟုတ်ကဲ့မင်္ဂလာပါလူချင်းမင်းရဲ့ကောက်က2မိနစ်ပဲချိန်ရသည်ဖြစ်တဲ့အတွက်2မိနစ်တွင်မှာပြန်လက်ပိတ်သိမ်းလိုက်ရမယ်လို့ပြောရလားအမအေးဟုတ်တယ်ညီမလေးအမအိမ်ထဲကဘန်ထဲကကျတော့အဝေးတာလေဝေးတော့ကြတော့လေအမဘယ်လိုသွားမှန်းမသိ2မိနစ်ပဲအဆောင်ဆိုတော့မြန်လို့နင်ပတ်စံနေနေထည့်တာ2မိနစ်တွင်မှာပြန်လက်ပိတ်သိမ်းလိုက်ရမယ်လို့ပြောတာလားဟုတ်တယ်အဖေလေအမ2မိနစ်အတွင်းမှာဘန်ကိုရအောင်သွားမှလားဒါမှမဟုတ်လို့ရှင်ဟိုခဏအဆောင်ပေးအောင်မလားအဲ့ဒါကိုမေးတာဟုတ်ကဲ့ပါလူချင်းမင်းရဲ့ကောက်က2မိနစ်ပဲချိန်ရသည်ဖြစ်တဲ့အတွက်ပြန်လက်ဆက်သွယ်ပေးထားဖြစ်ပါတယ်လူချင်းမင်းဆက်လက်အသုံးပြုမယ်ဆိုရင်ဖုန်းလင်းချပဲပိုင်ဆောင်ထားပေးပါညီမတို့ကမ္ဘောဇာ KB စက်ပတ်မှာဒီပါရဲ့ပြန်လက်စစ်သေးပြီးနှစ်တင်သွားပေးမှာဖြစ်ပါတယ်။အော်ညီမလေးဟုတ်ပြီဟုတ်ပြီ။ဟုတ်ကဲ့မင်္ဂလာပါလူချင်းမင်းဒီကောက်ကိုအသုံးပြုနေရချိန်တော့ကြာပြီလား။ကြာပြီ။ဟုတ်ကဲ့ပါလူချင်းမင်းဒီကောက်ကိုဖွင့်ရှိထားတဲ့အခါမှာဘယ်ဘန်ပွဲမှာဖွင့်ရှိထားလဲဆိုတော့တစ်ချက်ပြန်လိုက်ချိန်ကြာပြီပါ။ညီမလေးအမကဟိုအနထိုးကြီးမှာဟုတ်ကဲ့ပါရှင်လူချင်းမင်းဒီကောက်ကိုဖွင့်ရှိထားတဲ့အခါမှာညီမတို့ကနေပြီးတော့နထိုးကြီးမှာဖွင့်ရှိထားတယ်ဆိုညီမတို့ကနေပြန်လက်စစ်သေးလေးနှစ်တင်ရမှာဖြစ်ပါတယ်။အေးညီမလေး။ဒီမှာမှတ်ပုံနဲ့ဘက်ကလေးမြေဆောင်လေးခါပြီးပြောပြရမှာဖြစ်ပါတယ်။အေးညီမလေးတင့်မြင်းဆောင်တင်မြင့်ဆောင်963ဟုတ်ကဲ့ပါမြင့်ဆောင်လေးပြီးတော့ရှိပါသေးတယ်ရထတာရဖတာလို့ပြောလားဟုတ်တယ်ညီမလေးရထတာဟုတ်ကဲ့ပါတဲတဲပွဲလေးပြောပြပါရထတာဟယ်လိုရထတာဟယ်လိုရထတာဟောဒီ तू ကတာနဲ့တာမကွဲဖြစ်နေလို့ရထတာရထတာရဖတာလားလေရကိုထားတယ်လေဟုတ်ကဲ့ပါရကိုထားတယ်တာတယ်လေဟုတ်ကဲ့ပါရထတာလေကွယ်ရထတာလေကွယ်ရထတာလေကွယ်ဟုတ်ကဲ့ပါရှင်မှတ်ပုံလေးနဲ့ပဲရနံပါတ်လေကွယ်ဟုတ်ကဲ့ပါชอบนะคะโทรมาเลยชอบนะคะชอบนะคะโทรตรงนะคะโทรชอบนะคะโทรตรงนะคะโทรนี่นะคะโทรเล่นะคะโทรงานะคะโทรยาบีเลยဟုတ်တယ်မိမကျွန်တော်မိမကျွန်တော်မိမ तू ကစကားမသိအဲ့ဒါကြောင့်ကျွန်တော်သူ့ယောက်ျားသူနဲ့ကျွန်တော်နဲ့ယူတဲ့အချိန်ကျွန်တော်တို့ဟိုနေကနေလာတယ်နထိုးကြီးအဲ့မှာဖွင့်နေဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါညီမတို့ဘာနဲ့ပြန်လို့စစ်တဲ့အခါမှာစစ်သေးပုတ်လေးချဆောင်ပေးမှာဖြစ်ပါတယ်ဟုတ်လားဟုတ်ပြီနော်မြန်ထိုးလားမြန်ထိုးနော်2မိနစ်ကြော်တယ်နော်2မိနစ်ကြော်တယ်ဆိုပိုက်စံနေကနော်ပိုက်စံနေကအများကြီးရှိတယ်နော်ပိုက်စံကအများကြီးရှိတယ်နော်အဲ့ဒါ2မိနစ်အမြန်ထိုးနော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအမြန်လေးကြည့်ပေးပါခဏလေး6လုံးကြာလာလားဆိုကြည့်ပေးပါကြည့်မနော်ဟုတ်ကဲ့ပါရှင်ကြာလာလားမကြသေးဘူးလေကွာဟုတ်ကဲ့ပါ message ထဲမှာကြာလာမှာဖြစ်ပါတယ်အပြင်ထွက်တော့ဖုန်းကြသွားမနော်ဟုတ်ကဲ့ပါဖုန်းလေးမချပါနဲ့ဖုန်းလေးမချပဲ message ထဲကိုဝင်ကြည့်ထားပေးပါအဲလိုနေမတတ်ဘူးလေကွာဟုတ်ကဲ့ပါလေကလေးနဲ့ထွက်ပြီးတော့ message ထဲကိုဝင်ထားပေးပါနေမတတ်ဘူးလို့နေမတတ်တော့အဲ့ဒါဖုန်းပြန်ဆက်မလားဖုန်းပြန်ဆက်လိုက်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအများဆုံးလေးတော့ကြည့်ပေးပါနော်
ကြည့်မိမယ်နော်ခဏနော်စောင့်ပတ်စံများကြီးရှိလို့လေအရန်ကြောက်နေပြီ ဟုတ်ကဲ့ပါ ပိုက်စံနော်အဲ့ဒါအရန်များတယ်နော် ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါ အမြန်ပို့နော်ဒီကအမြန်ပို့လိုက်နော် ဟုတ်ကဲ့ပါအဲ့ဒါဆိုရင်ခဏလေးချောင်းတော့အမြန်လေးကြည့်ပေး အေးခဏနော်6လုံးနေလားခဏအလိုပဲလားခဏအလိုပဲလား ဟယ်လို ခဏအတိုင်းပြောမယ်နော် ဟုတ်ကဲ့ပါခဏလေးချောင်းလုံးနော် အမြန်ပြောနော်အမြန်ပြောနော်အခုပြောတော့လေ လူချင်းမရဲ့ message ထဲမှာကြည့်ထားပေးရမှာလူချင်းမရဲ့ message ထဲကိုကျွန်တော်တို့ကလည်းစစ်သေးကိုချဆောင်ပေးလိုက်တာခဏလေးချောင်းလုံးဖြစ်တယ်အဲ့ဒါလူချင်းမဘက်ကလည်းအမြန်လေးပြန်ပြောပေးရမှာဖြစ်ပါတယ် ဟုတ်ပြီနော်အမြန်ကြည့်မယ်နော်အမြန်ကြည့်မယ်နော် ဟုတ်ကဲ့ပါ အေးမြန်ကြည့်မယ်နဲ့ဒီကလည်းငါတို့လင်မယားမနှိမ့်ဆက်နေကြတယ်